ကောင်းတဲ့ရဲ့ရွာပြင်းမထွက်ရကြည်ချက်ကြည့်လိုက်ပြောတရားကောင်းတက်တီးကြသူတော်ကောင်းဒက္ခိဏယာမကြောင်းတောင်မူလီပြေဝေကျန်းချောင်းရင်ကန်ကြည့်ထဲမြမကြီးရဲ့နောက်မြောက်ဖန်ရှမ်းမြို့တို့တို့ရှမ်းနီကောင်းရောက်ကြည့်ပြောစရာကောင်းဒက္ခိဏယာမကြောင်းကျန်းချောင်းကန်တဲ့ဘဝရှိရင်လောပါတာယာရောက်ဦးပြားစီတက်ပေါင်းစုစီပြီးပါသိသူစီပြီးဘယ်လိုကုန်လဲပြူလူပါပဲစီစူရီဝါရောက်ဤချက်ပြည့်တပင်းနေပါသည်ချာစွေလေးရှိနေပြက်ခါရင်ချာမီနေပြူလေဘူးညို့ပတိရှမ်းသွေးပင်အားစားမီတမိုင်းရှိတဲ့သူတော်ကတခိနာရာမကြောင်ချက်ချီလိုက်ပြောစရာကောင်းတက်တီးကြသူတော်ပေါင်းတက်ခိနာယာမကြောင်းတောင်ကမူလီပြဝေကျန်းချောင်းရင်ကန်ကြည့်ထဲမြမကြီးရဲ့နောက်မြောက်ဖန်ရှမ်းမြို့တို့တို့ရှမ်းနီကောင်းရောက်ကြည့်ပြောစရာကောင်းတက်ခိနာယာမကြောင်းချန်ချောင်းကန်တဲ့ဘူဘဝေရှူရင်လောပါတာယာရေကျောင်းတော်တပီးရောဦးပြစီတက်ပေါင်းစုစီပါမင်းညစီဘယ်လိုကုန်လဲပြူလူပါပဲစီစူရီဝါရောဤချက်ပြည့်တပင်းနေပါသည်ရှာစွန်ဝဲရှိနေပြန်ခါလို့ရှာမိနေပြင်းလေဘူးမျိုးတက်တီရှမ်းပြည့်ပင်အားစားသည်မရှိတဲ့သူတော်ကတက္ကိနာရာမကြောင်းရှာစွန်လေးရှိနေပြက်ခါလို့ချာမိနေပြင်းလေဘူးမျိုးတက်တီရှမ်းသွေးပင်အားစားမိမရှိတဲ့သူတော်ကတက္ကိနာရာမကြောင်း